မင်္ဂလာပါရှင်ဘုရားသခင်နေနေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုခွန်အားဖြစ်စေသောဝိညာဉ်အဟာရအစီအစဉ်မှကြိုဆိုပါရစေ။ဩဂုတ်လ9ရက်နေ့ကိုကုကိုမခိုးကြပါစို့နဲ့ဆိုတဲ့ကောင်းစဉ်နဲ့နှုတ်ပတ်တော်ကိုတူတကွဆင်ခြင်ကြပါစို့မခိုးရဆိုတဲ့ပြည့်ညတ်တော်ဟာထွတ်မြောက်ရကျမ်းခန်းကြီး20အငယ်15မှာဖော်ပြထားတဲ့အချက်ပဲဖြစ်ပါတယ်။ဘုရားသခင်ရဲ့သားသမီးတွေဖြစ်မယ်ဆိုလို့ရှိရင်ယေရှုရဲ့ကိုအင်္ကာတွေဖြစ်တဲ့အတွက်ကြောင့်မလို့သူတစ်ပါးရဲ့ဥစ္စာကိုခိုးယူတဲ့အခါမှာကိုခိုးယူခြင်းဖြစ်သွားပါတယ်။ညာဘက်လက်ကဘယ်ဘက်လက်ရဲ့ဥစ္စာကိုခိုးယူနေမယ်ဆိုရင်တော့ဘလို့အကျိုးရှိနိုင်မလဲ။ဒါအပြင်တစ်ခုခုကိုခိုးယူတဲ့အခါမှာမိမိရဲ့အချိန်၊စိတ်ဓာတ်၊ယုံကြည်မှု၊နာမည်၊ဂုဏ်သိက္ခာအစရှိသဖြင့်အဲ့ဒီအရာတွေကိုဆုံးရှုံးရတဲ့အတွက်ကြောင့်မလို့နှစ်နာရတဲ့သူကတော့မိမိကိုယ်တိုင်ပဲဖြစ်ပါတယ်။ဒီနေ့မှာအမန်နျူအယ်နင်ဂါဆိုတဲ့သူကအိမ်နားမှာရှိတဲ့ဈေးဆိုင်မှာပစ္စည်းတချို့ဝယ်ယူပါတယ်။ငွေရှင်တဲ့အခါမှာဆိုင်ရှင်မျိုးသမီးကစုံနေတဲ့လက်နဲ့ငွေကိုလက်ခံလိုက်တဲ့အခါမှာငွေဆက်ကူရဲ့အယောင်ဟာပြဲပြီးတော့ကျက်သွားပါတယ်။အဲ့ဒီအခါမှာဆိုင်ရှင်မျိုးသမီးကအလွန်အံ့ဩသွားပေမဲ့လည်းဒီအိမ်ကြီးချင်းကတော့မလိမ်လောက်ပါဘူးဆိုပြီးတော့ဖြည့်သိမ့်ရင်းနဲ့ငွေကိုပြန်အမ်းပေးလိုက်ပါတယ်။ဒါပေမဲ့လို့ပြန်ပြီးစဉ်းစားလိုက်တဲ့အခါမှာသူကစိုးရိမ်လာပါတယ်။အဲ့ဒီခေတ်1889ခုနှစ်မှာဒေါ်လာ20ရာငွေဆက်ကူဟာအရွက်ကြီးကြီးဖြစ်တဲ့အတွက်ကြောင့်မလို့အကျဉ်းချင်းပြန်စစ်တယ်။အဲ့ဒီနောက်မှာရဲဘုအကြောင်းကြားပြီးတော့ငွေဆက်ကူအစ်စ်ဟုတ်မဟုတ်စစ်ဆေးခိုင်းပါတယ်။ရဲသားတယောက်ကဆိုလို့ရှိရင်ဒါကအစ်စ်ပဲဖြစ်ပါတယ်ဆိုပြီးတော့မှပြောလိုက်ပါသေးတယ်။နောက်ဆုံးမှာတန်တရာဖြစ်နေတဲ့အတွက်ကြောင့်မလို့နင်ဂါရဲ့အိမ်ကိုတွားရောက်စစ်ဆေးကြပါတယ်။အိမ်ထဲကိုနိုင်နိုင်ချစ်ချစ်ရှာဖွေလိုက်တဲ့အခါမှာတော့ငွေဆက်ကူအတုပြုတ်လုတဲ့ဆက်ရဲ့ပြုတ်လုဆဲဒေါ်လာ20ရန်တရွဲ့နဲ့ရေးဆွဲပြီးသားပုံလှလှ3ပုံကိုတွေ့ရှိကြပါတယ်။နင်ဂါဟာအလွန်တော်တဲ့ပုံဆွဲဆရာတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒေါ်လာ20ရန်ငွေဆက်ကူကိုလည်းကိုယ်တိုင်ရေးဆွဲခြင်းပဲဖြစ်ပါတယ်။အကယ်၍ဆိုင်ရှင်မျိုးသမီးကသာရေးဆိုနေတဲ့လက်နဲ့လက်မခံမိခဲ့ဘူးဆိုလို့ရှိရင်အတူဖြစ်မှပေါ်ပေါက်လာမှာမဟုတ်ပါဘူး။အဲ့ဒီနောက်မှာနင်ဂါကိုဖမ်းဆီးပြီးတဲ့နောက်သူရေးဆွဲခဲ့တဲ့ပုံလှလှ3ပုံကိုလေးလံတင်လိုက်တဲ့အခါမှာဒေါ်လာ16,000လောက်ရရှိခဲ့ပါတယ်။ဒီနေရာမှာရည်စရာကောင်းတဲ့အချက်တစ်ခုကတော့ဒေါ်လာ20ရန်ငွေဆက်ကူရေးဆွဲဖို့ကြာမြင့်တဲ့အချိန်နဲ့ဒေါ်လာ5,000ရန်ပုံတစ်ပုံကိုရေးဆွဲရကြာမြင့်တဲ့အချိန်ဟာအတူတူပဲဖြစ်နေခြင်းပဲဖြစ်ပါတယ်။ဒါကြောင့်မလို့သူတစ်ပါးရဲ့ဥစ္စာကိုခိုးယူတဲ့တန်ဖိုးတဲ့မိမိရဲ့အချိန်ကိုခိုးယူတဲ့တန်ဖိုးကအဆမတန်ကြီးမားပါတယ်။အချိန်ကြာမြင့်မွန့်ခြင်းတူဒေါ်လာ20ရန်အတုပြုတ်လောက်တာတဲ့ပုံလှလှလေးသာထိုင်ဆွဲမယ်ဆိုလို့ရှိရင်ဝင်ငွေလည်းပုံမူရရှိမှာဖြစ်ပါတယ်။ဒါကြောင့်မလို့မိမိရဲ့အချိန်ကိုမိမိကိုယ်တိုင်ခိုးယူခြင်းဟာတော့နှမျောစရာကောင်းဆုံးပဲဖြစ်တယ်ဆိုတာကိုဆင်ခြင်ဖို့ပဲဖြစ်ပါတယ်။ကျမ်းနာဆင်ခြင်ခဲ့သူအားလုံးပေါ်ဖျားသခင်အသက်တဖန်ကောင်းကြီးပေးပါစေ။အာမင်။ဤစီစဉ်သည်နေ့စဉ်ပြင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။